Excel နဲ့ပုံသင်နည်းတွေကိုမှတ်သားတွက်ချက်တဲ့ file လေးတစ်ခုလုပ်ကြည့်ရအောင်ပုံသင်နည်းတွေတွက်မယ်ဆိုတော့အရိုးရှင်းဆုံးဖြစ်တဲ့ပတ်လည်အနားနဲ့ area ရှာတဲ့ပုံသင်နည်းတွေကိုစမ်းပြီးလုပ်ကြည့်မယ်အခုဒီထက်မှာဆိုရင် square ရဲ့ rectangle ရဲ့ circle ရဲ့အတွက်တွက်ပေးထားတယ် student တောင်းမှန် student နဲ့ set wine တို့အတွက်ပုံသင်နည်းစာမျက်နှာလေးတစ်ခုလုပ်ထားတယ်square ဆိုလို့ရှိရင်သူကအနားလေးဘက်စလုံးအတူဖြစ်တယ်တစ်ဖက်က A လို့ပေးထားရင်ကျန်တာတွေအလုံးလည်း A ပဲအဲ့တော့အနားရဲ့အလျားက A အဲ့ဒါဆိုရင် A ညီမျှချင်း5လို့ဒီမှာပေးထားတယ်ပတ်လည်အနားဆိုရင်စုစုပေါင်းက4ခုရှိတဲ့အတွက် P တန်ဖိုးက 4A ပုံသင်နည်းအနေနဲ့ပြောရင် 4A အမှာတွက်ထားတယ်ဆိုလို့ရှိရင်4အမြောက်ဒီ number 5ရှိတဲ့ F3 ဆိုတဲ့လိပ်စာကိုထည့်ထားတယ်4မြောက် F3 အဲ့ဒါဆိုလို့ရှိရင် F3 မှာ9ရှိနေတဲ့အတွက်4 5 4 20ဆိုပြီးပတ်လည်နားလာရတယ် area ဆိုလို့ရှိရင် area တွက်မယ်ဆိုလို့ရှိရင်အလျားနဲ့အနံနဲ့အတူတူပဲဖြစ်တဲ့အတွက်အလျားအမြောက်အနံဆိုတော့ A square ဖြစ်တယ် A square ဆိုတော့9 5 4 25 A square 9 number 5ရှိတဲ့ F နဲ့3နဲ့ဆုံရ F3 ဆိုတဲ့ address ကိုနှစ်ထပ်တင်ထားတယ်ဒါဒီတော့ဒီ column ကတွက်တာပေါ့ဒီ column ကဒီဟာဆိုလို့ရှိရင်တန်ဖိုးပေးလိုက်တာအလျားတန်ဖိုးဘယ်လောက်ဖြစ်တယ်လဲဆိုတော့9 unit ထည့်ပေးလိုက်တာဒီဟာတွေဆိုလို့ရှိရင်ဒါက Excel ကိုတွက်ခိုင်းလိုက်တာအခုအလျားတန်ဖိုးကိုပြောင်းပေးလိုက်တာ ਨੇ ဒီအောက်ကတန်ဖိုးတွေလည်းအလုံးပြောင်းသွားတယ်ဥပမာအလျားက9 unit မဟုတ်ဘဲနဲ့အလျားက6 unit ဖြစ်တယ်ဆိုပါစို့6 4လီဆိုရင်ဒါ24ဖြစ်သွားမယ်6 6လီဆိုရင်36ဒီတန်ဖိုးကိုပြောင်းပေးလိုက်တာ ਨੇ အကုန်လုံးအောက်ကတွက်တဲ့ချက်တဲ့အဖြေတန်ဖိုးတွေကပြောင်းပြီးသားထွက်လာမယ်အလျားတန်ဖိုး10ပေးလိုက်မယ်ဆိုရင် enter 10 4လီက40ဖြစ်တယ်10ကိုနှစ်ထပ်တင်တော့100ရတယ်အခုဒီမှာတောင်းမှန် student အတွက်ကတောင်းမှန် student အလျားဘယ်လောက်ရှိသလဲပြန့်ဘယ်လောက်ကျယ်သလဲဆိုတော့အနာလျားတွေပေါ်မှာမူတည်ပြီးတော့တွေ့ရမယ်တောင်းမှန် student ရဲ့အကျယ်က3 unit အခုဒီမှာပေးထားတယ်အရှည်က9 unit ပေးထားတယ်ပတ်လည်အနာဆိုလို့ရှိရင်တိုးတဲ့အနာက2ခုပါနေတဲ့အတွက် 2A plus ရှည်တဲ့အနာကလည်း2ခုပါနေတဲ့အတွက် 2A 2B 2A နဲ့ 2B နှစ်ခုပေါင်းလိုက်ပြီဆိုလို့ရှိရင်ဒါအနာလေးဖက်စလုံးပေါင်းပြီးသားဖြစ်သွားပြီအဲ့ဒါက24ဖြစ်တယ်ဒီ24ရအောင်ကဒါရိုက်ထည့်ထားတာမဟုတ်ဘူးဒါကတွက်ထားတာ2မြောက်ဒီမှာ Downman student ရဲ့အကျယ်တန်ဖိုးကိုလိပ်စာနဲ့ပေးလိုက်တယ်အပေါင်း2မြောက် Downman student ရဲ့အလျားအရှည်တန်ဖိုးကိုဒီမှာလိပ်စာနဲ့ထည့်တွက်ပေးလိုက်တယ်ဆိုလို့ရှိရင်ဒါပတ်လည်အနာရမယ် area ကလည်းဒီတိုင်းပဲ area ကတော့အလျားမြောက်အနံဖြစ်တဲ့အတွက် area equals to AB ဆိုတော့3 9လီခုဒီမှာပေးထားတဲ့ကိန်းဂဏန်းတိုင်းဆိုရင်3 9လီ29ရတယ်ခု set y တန်ဖိုးဆိုလို့ရှိရင်အချင်းဝတ်အာတန်ဖိုးနဲ့တွက်မယ်အာတန်ဖိုးက2 unit ပေးထားတယ်အဲ့ဒါဆိုရင်ပတ်လည်အနာဆိုလို့ရှိရင်2 pi r 2 pi r ဆိုရင်ခုဒီမှာ2ရဲ့ပိုင်တန်ဖိုးဖြစ်တဲ့ 3.14163 ရဲ့အာတန်ဖိုးဖြစ်တဲ့ဒီ address ရဲ့ကိုထည့်ပေးလိုက်တယ်ဒါဆိုရင်2 pi r area ဆိုလည်းဒီတိုင်းပဲ pi r square ပိုင်တန်ဖိုးကို3.1416 times မြောက်အာတန်ဖိုးက F17 F ဆိုတဲ့ column နဲ့17ဆိုတဲ့ rows တို့ဆုံရာဒီနှစ် address ကိုရအောင်ယူထားပြီးတော့အဲ့ဒါကိုနှစ်ထပ်တင်ပေးထားတယ်အဲ့ဒီမှာ2 pi ပတ်လည်နာဆိုရင်2 pi r area ဆိုရင် pi r square ပုံသင်နည်းနဲ့တွက်လိုက်တာဒီအဖြစ်ရတယ်သူလည်းထက်ကပြောခဲ့တဲ့
ပုံတင်နည်းတွေလိုပဲဒီပေးထားချက်တန်ဖိုးကိုပြောင်းတာနဲ့အဖြေတန်ဖိုးတွေကအလိုလိုနေရင်ပြောင်းပြီးသားဖြစ်သွားတယ်ဥပမာပေးထားချက်အာတန်ဖိုးက2မဟုတ်ဘဲနဲ့အာတန်ဖိုးက4ဖြစ်တယ်ဆိုပါစို့အဖြေတန်ဖိုးတွေအလိုလိုနေရင်ပြောင်းသွားတယ်အဲ့တော့ဒီမှာစိတ်ဝင်စားကြကောင်းတာကဒီပုံလေးတွေဘယ်လိုထည့်တယ်လဲအဲ့ဆဲမှာဒီစာလေးတွေဘယ်လိုရေးတယ်လဲအဲ့ဒီဥစ္စာလေးတွေကိုပြောပြမယ်ဆိုတော့ပုံထည့်ခြင်းနဲ့ဆိုရင်ခု sheet အသစ်ခုတောင်းလိုက်မယ်ပုံထည့်ခြင်းနဲ့ဆိုရင် insert ထဲကိုသွား insert ထဲက illustrations မှာဒီ shapes တွေရှိမယ် picture ရှိမယ် 3D ရှိမယ်အမျိုးမျိုးရှိတဲ့အထက်က shapes ကိုယူလိုက်မယ် shapes ထဲမှာခုဒီဟာဆိုရင် rectangle ကိုတွေ့တယ်အဲ rectangle တောင်းမှန်စတူကန်ကိုယူလိုက်မယ်တောင်းမှန်စတူကန်ကိုဆွဲလိုက်ရင်တောင်းမှန်စတူကန်ပုံရတယ် insert ထဲက illustration တွေကအခု shapes ရဲ့တောင်းမှန်စတူကန်ကိုပဲယူလိုက်မယ်ယူပြီးတော့ဆွဲတယ်အဲ့လိုဆွဲတဲ့အခါမှာ mouse နဲ့ဒီတိုင်းမဆွဲဘဲနဲ့ keyboard က shift ဆိုတဲ့ key နဲ့တွဲပြီးဆွဲမယ်ဆိုရင်သူက student ပုံ square ပုံပဲအမြင်ရတယ်သူကိုရှည်ရှည်မျောမျောဖြစ်အောင်ဆွဲလို့မရဘူးအလျားနဲ့အနံနဲ့အမြဲအညီပဲရတယ်ဒီတိုင်းလိုက်ဆွဲမယ်ဆိုရင်ဒီတိုင်းလိုက်အလွတ်ဆွဲမယ်ဆိုရင်သူကတောင်းမှန် student တွေပဲထွက်ပြီးတော့ shift နဲ့တွဲပြီးဆွဲမယ်ဆိုရင် shift နဲ့တွဲပြီးဆွဲမယ်ဆိုရင်သူက student တွေပဲရတယ်ဒါပုံထည့်နည်းပေါ့ insert ထဲကိုသွားမယ်ဒီတစ်ခါ shapes illustration တွေက shapes တွေကခုဒီမှာ ellipse ပုံ oval လို့ရေးထားတယ်ဘဲဥပုံကိုယူလိုက်မယ်ဘဲဥပုံလဲစောစောအတိုင်းပဲဒီတိုင်းလိုက် mouse နဲ့အလွတ်ဆွဲရင်ရှေ့မျောမျောဘဲဥပုံကိုရပြီးတော့အဲ့ဒီဘဲဥပုံကို click ရိုက်ပြီးတော့ shift နဲ့တွဲပြီးဆွဲမယ်ဆိုရင်သူကစဝိုင်းပုံပဲအမြင်ရတယ်။အဲဆိုရင် insert ထဲကလိုချင်တဲ့တခြား shapes တွေလည်းအမျိုးမျိုးကိုယ်စိတ်ကြိုက်ယူပြီးဆွဲလို့ရပြီ။ဒါကတော့ insert ကိုသုံးပြီးတော့ပုံထည့်နည်းဖြစ်တယ်။ insert ကိုသုံးပြီးတော့ပုံထည့်လို့ပြီးပြီဆိုရင်စောစောကလိုမျိုးစာလေးတွေဘယ်လိုရေးသလဲဆိုတာကြည့်ရအောင်။စာလေးတွေရေးမယ်ဆိုရင်ဥပမာဒီမှာ shapes တခုရှိတယ်ဆိုပါစို့အဲ shapes မှာစာရေးချင်ရင် insert ထဲကိုပဲသွားမယ် text စာသားထည့်မယ်ဆိုတဲ့ဥစ္စာကို text box ကိုရွေးလိုက်တယ် text box ကိုရွေးပြီးတော့ဒီမှာရေးချင်တဲ့စာသားကိုရေးလို့ရပြီအလျားတန်ဖို့ A ဆိုရင် A လို့ပေးလိုက်လို့ရပြီနောက်တစ်ခုထည့်ခြင်း insert ထဲကိုသွား text box နောက်တစ်ခုထည့်ယူဒီမှာရေးမယ် B ဆိုရင် B အဲ့လိုမဟုတ်ဘဲနဲ့စာသားရှည်ရေးခြင်းလေးရေးလို့ရတယ်စသဖြင့် this is an arrow ဒါဒီညာတစ်စင်းဖြစ်သည်ဆိုပြီးတော့စာသားရေးလိုက်တယ်မြန်မာလိုလည်းရေးလို့ရတယ်အင်္ဂလိပ်လိုလည်းရေးလို့ရတယ်ဒါကတော့စာရေးနည်းပဲအဲ့ဒီစာကိုကြိုက်တဲ့နေရာကိုရွှေ့လို့ရတယ် Excel မှာ mouse ရဲ့ pointer ကအရင်ရေးကြည့်တယ်ဒီမှာဒီတိုင်းနေတဲ့ pointer design က Excel ရဲ့အကွက်ကလေးတွေ cells ကလေးတွေတစ်ခုချင်းကိုဒါ select လုပ်တဲ့အခါမှာသုံးတယ် cells တွေအများကြီး select လုပ်ချင်လဲဒီ pointer design နဲ့ပဲသုံးလို့ရတယ်အခုဒါက text box တွေ picture တွေနဲ့ပတ်သက်ပြီးတော့နေရာရွှေ့ချင်ရင် mouse ရဲ့ pointer အခုပြထားတဲ့အတိုင်းအထက်အောက်ဘယ်ညာမြားလေးနဲ့ pointer ကလေးနဲ့တွဲရက်ကလေးဟာလေးရှိနေပြီဆိုရင်ဒါလိုချင်တဲ့နေရာကိုရွှေ့လို့ရပြီဥပမာဒီ arrow ရဲ့ဒီနောက်ကအလျားကလျား A လို့ပေးချင်ရင်ခုလိုလေးပေးလိုက်လို့ရတယ်ဒီတန်ဖိုးကိုပဲ
နောက်ထပ် insert ထဲကိုမသွားဘဲနဲ့ဒါကိုပဲနောက်ထပ်တစ်ခု copy လုပ်ခြင်းနဲ့ဆိုလို့ရှိရင်သူ့ကိုဖိပြီးတော့ဆွဲလိုက်မယ် keyboard က control key နဲ့တွဲပြီးဆွဲလိုက်မယ်ဆိုရင်သူကနောက်တစ်ခုတန်ဖိုးထည့်ရတယ်အခုဒီမှာပြထားတဲ့မြားလေးကတော့ဒီရေးထားတဲ့စာသားကိုဒီဇိုင်းလေးတွေအတဲ့လေးတွေဖြစ်အောင်ပြောင်းတာဖြစ်တယ်ကြိုက်တဲ့ပုံစံပြောင်းလို့ရတယ်ခုဒါဆိုရင်မြားရဲ့နောက်ကအလျားကိုအတဲ့ပေးထားပြီးတော့ဒီဘက်ဘေးကမြင်းဆောင်လျားကိုအဆောင်လေးပေးလိုက်တယ်ဒီစာသားအရှိကြီးဆိုလဲဒီတိုင်းပဲလှည့်လို့ရတယ်လိုအပ်တယ်လို့ထားခြင်းတယ်လို့ထားလို့ရတယ်ဒါကပုံနဲ့ပုံထည့်နည်းနဲ့စာသားတွေပြောင်းလဲနည်းကိုပြောပြတာဒါဆိုရင်စောစော sheet ကိုပြန်သွားရအောင်ဒီပုံသင်နည်း sheet မှာဒီအပေါင်းနှုတ်အမြောက်စားတွက်တာကတော့လွယ်တယ်ခုဒီမှာလဲပိုင်တန်ဖိုးကို3.14163ဆိုပြီးတော့တန်ဖိုးရိုက်ထည့်ပြီးတော့ရိုးရိုးအပေါင်းနှုတ်အမြောက်စားပုံစံအတိုင်းပဲတွက်ပြထားတယ်တကယ်လို့တကယ်ပိုင်တန်ဖိုးကိုအဲ့လိုမဟုတ်ဘဲနဲ့ကိန်းဂဏန်းတန်ဖိုးရိုက်ထည့်ပြီးနဲ့ Excel ကပေးတဲ့ပိုင်တန်ဖိုးကိုသုံးမယ်ဆိုလဲသုံးလို့ရတယ် Excel ကပိုင်ပြတန်ဖိုးကိုသိတယ် Excel ကပေးတဲ့ပိုင်တန်ဖိုးကိုလိုချင်ရင်ဘာလုပ်မလဲဆိုရင်ညီမျှချင်းလို့ရိုက်လိုက်မယ် PI ဆိုလို့ရှိရင်ဒါပိုင်တန်ဖိုးကိုခေါ်ယူလိုက်တာပဲသူက Excel ကပိုင်တန်ဖိုးကို function ဖြစ်နေတင်ထားတယ်ဒါကြောင့် PI လေးပဲရိုက်လို့တော့ဖြစ်ပြီပိုင်တန်ဖိုးမပေးသေးဘူး function ပုံစံဖြစ်တဲ့အတွက်သူ့ကိုကွန်းစာကွန်ပိတ်နဲ့ခေါ်ယူပြီးသုံးရတယ် PI နောက်မှာကွန်းစာကွန်ပိတ် look ကလေးထည့်လိုက်လို့ရှိရင်ဒါဆိုရင်ဒီကွက်မှာတော့ပိုင်တန်ဖိုးကိုပေးတယ်3.141593ညီမျှချင်းနဲ့တွဲပြီးရဲလိုက်ရင်ပိုင်တန်ဖိုးဒီတိုင်းရတာပဲအဲဆိုပိုင်တန်ဖိုးဒီတိုင်းမလို့ခြင်းမူပိုင်တန်ဖိုးနှစ်ဆလို့ခြင်းနဲ့ဆိုရင်ညီမျှချင်း2 times pi ကွန်စာကွန်ပိတ်ကလေးရဲလိုက်ရင် enter that's on 6.283185ဆိုပြီးတော့2ပိုင်တန်ဖိုးရတယ်2ပိုင်တန်ဖိုးနဲ့လည်းအဖြေရမဟုတ်သေးဘူး2ပိုင်နဲ့ r တန်ဖိုးနဲ့မြောက်လိုက်မှ2ပိုင် r ဆိုမှပဲစဝိုင်းရဲ့အလျားဖြစ်မှာဆိုတဲ့အတွက်ဒီနေရာမှာ2ပိုင်နောက်ကအမြောက်ဟောဒီက r တန်ဖိုးဖြစ်တဲ့ဒီ address ကိုရိုက်ထည့်လိုက်လို့ရှိရင် enter ဒီ2ပိုင် r ဆိုတဲ့ဒီဟာနဲ့တန်ဖိုးတူတဲ့အဖြေကိုလာရမယ်ဒီတန်ဖိုးကတော့ 3.14163ဆိုပြီးတော့ဒါခန့်မှန်းခြေဖြတ်ရိုက်ထားတာဖြစ်တယ်ဒါကတော့ Excel ကတည်တဲ့ပိုင်တန်ဖိုးကို function ခေါ်ပြီးသုံးထားတာဖြစ်တယ် Excel ထဲမှာရှိတဲ့ Excel ကမှတ်ထားတဲ့ပိုင်တန်ဖိုးကိုတစ်ခါလေးယူသုံးလိုက်တာဖြစ်တယ်အဲဒါကြောင့်နေငယ်ဒသမအကိန်းကွာခြားတာရှိတယ်ဒါပေမဲ့အဖြေကတော့အတူတူပဲဒီအကွက်မှာ area တန်ဖိုးအတွက်ကြအောင်ဆို area တန်ဖိုးဆိုတော့ပိုင်တန်ဖိုးကညီမျှချင်းပိုင်တန်ဖိုးက pi ကွန်စာကွန်ပိတ်နဲ့ခေါ်လိုက်မယ်အမြောက် r square ဆိုတော့ဒီအကွက်ကို click လိုက်မယ်အဲ့ဒါပြီးရင်နှစ်ထပ်တင်လိုက်မယ် cap ကလေးနဲ့2လေးနဲ့ဟာဒါနှစ်ထပ်တင်တာပဲ enter ဆိုရင်ဒါ pi r square ဆိုတော့50.2656လို့ရထားတယ်ခုဒီမှာ50.26548ဆိုတော့ဒသမကိန်းငယ်ငယ်ကွဲပြီမဲ့ဒါကဒီသတ်မှတ်ထားတဲ့စဝိုင်းရဲ့ area တန်ဖိုးပဲဖြစ်တယ်ဒါဆိုလို့ရှိရင်အခုဒီ area ပုံသင်နည်းပတ်လည်နာပုံသင်နည်းတွေကိုမှတ်သားထားတဲ့စာရွက်တစ်ခုလည်းဖြစ်တယ်လို့တွက်ချက်တဲ့စာရွက်တစ်ခုလည်းဖြစ်တယ်ဒီမှာအလျားက a ပေးထားချက်အနေနဲ့ရေးတယ်ပတ်လည်နာက b = 4a ဆိုတော့ဒါကပုံသင်နည်းကိုမှတ်သားထားတာ area = a square ဆိုတော့ဒါလည်းပုံသင်နည်းမှတ်သားထားတာဒီတိုင်းပဲဒီအောက်ကဟာလေးလည်းဒီတိုင်းတွက်ထားတယ်
ဒီ Excel file ကို Excel ဖြစ်ပဲတင်ထားပြီးတော့တန်ဖိုးတွေပြောင်းထည့်သွားရင်ကိုတွက်ချင်သလောက်ပုတ်စာတွေအများကြီးကိုလက်နဲ့ချတွက်နေကြမလို့ပဲနဲ့ Excel ရဲ့အကူအညီနဲ့တွက်ချက်တဲ့ file တစ်ခုလည်းဖြစ်တယ်လို့ဒီစာရွက်ကလေးကို print out ထုတ်လိုက်မယ်ဆိုလို့ရှိရင် area ကိုမှတ်သားထားတဲ့စာရွက်လေးလည်းဖြစ်တယ်ဒါလေးကိုprint ထုတ်မယ်ဆိုလို့ရှိရင်ကြည့်လို့လှအောင်ဘယ်လိုလုပ်မလဲဆိုတော့ဒီကနေပြီးတော့ကိုကြိုက်တဲ့table design လေးတွေကိုတွဲပြီးသုံးသွားလိုက်တာ ਨੇ ဒါ print ထုတ်လို့ကောင်းတဲ့မှတ်သားလို့ကောင်းတဲ့ file တစ်ခုလာရမယ်ခေတာဆိုလို့ရှိရင်ဒါတော်တော်လေးလာပပဆွဲပြီးသားဖြစ်သွားပြီဒီဥစ္စာကိုဘယ်လိုပုံစံ Excel ကတင်ထားတယ်လဲဆိုတာ view တွေကနေ grid lines ကလေးတွေကိုဖြောက်ပြီးကြည့်လိုက်ကြရအောင်ပတ်လည်အနားနဲ့ area ဆိုတဲ့ခေါင်းစဉ်နဲ့ခုလိုမျိုးတင်ထားတာကိုတွေ့ရမယ်တကယ်တော့အခု column E မှာရေးထားတဲ့အနားရဲ့အလျာပတ်လည်အနား B ညီမျှခြင်း 4A area A ညီမျှခြင်း A square အစရှိတဲ့ဒီ column ကြီးတစ်ခုလုံးကစာသားတွေပဲဖြစ်တယ်သူတို့တွေအားလုံးကို delete ဆိုပြီးတော့ဖြတ်ချလိုက်လို့လေဘာမှပြောင်းလဲသွားမှာမဟုတ်ဘူးသူတို့တွေအားလုံးကိုဖြတ်ချလိုက်လို့ဒီကတွက်ချက်ထားတာတွေကဘာမှပြောင်းလဲမှာမဟုတ်ဘူး Excel ကအမှန်တကယ်တွက်ချက်တာကဒီ column F မှာပဲတွက်ထားချက်ထားတာဖြစ်တယ်ဒီထဲကဟာလေးတွေကကိုဟာကိုပြန်ဖတ်တဲ့အခါတခြားကြောက်ကဖတ်တဲ့အခါပို့ဖိုင်ကိုနားလည်စေဖို့ဖြစ်တယ်